กายิกทุกข์ชิชินจะเมียนได้อะคุขันธ์5บาอุปาทานเมียนได้สิเมียนได้ล่ะเว้ยจ้าเสียสิจ้าล่ะเว้ยจ้าๆก็เว้ยเมียนๆก็เว้ยนันๆก็เว้ยซ้าๆก็เว้ยทีๆก็เว้ยติๆก็เว้ยโยโย่ก็เว้ยปอกปอกก็เว้ยอลุลุลุถาเว้ยตวาตวาก็เว้ยซิลิซอกซอกถาเว้ยเยซอกซอกถาเว้ยตะชุบย่อเลยย่อล่ะจิอมวยลีเดซิลิจีตอกตอกมาเพ่ตอกถาบาเพ่เลยตอกถาบาเพ่เลยดันี่ซ้อมมะซ่าอ่ะหูบ่ฮะซิลิมะซ่าว่าซ้อมมะซ่าอ่ะหูบ่ซ้อมมะซ่าเยเยมะตอกอ่ะหูบ่ဒီတိုင်းပဲနေရမှာလားလို့ဖခင်ဒီတိုင်းနေသွားသလားနေပါဘူးတော့ပြောတောင်းပြောပြောမသိပဲနဲ့ပြောနော်ဆင်းလက်ကြီးတောင်းနေရလဲဆင်းလက်မတောင်းတော့ဘာဖြစ်လဲဆင်းလက်တောင်းတာအပြစ်လားဆင်းလက်တောင်းတာဘာဖြစ်လဲသိမသိလို့ပြောရဲဒါမြင်ရဟန္တာတွေဟိုမသိလို့ဒီမှာဆင်းလက်တောင်းတာအပြစ်လားလို့သမင်းစားတာအပြစ်လားလို့နော်ရေတောင်းတာအပြစ်လားလို့ဒါဒီအပြစ်ပြောမလားဒါနဲ့ဆင်းလက်မတောင်းလားဆင်းလက်သမင်းမစားနဲ့လေဟမ်တချို့ပြောတာပြောတယ်ဘောကွာတဲ့ဆင်းလက်ကြီးကောင်းတယ်အဲ့တော့ဥပဇင်ကသူများသူများမုန်းကောင်းမှာအဲ့ဒီမှာအကက်ခတ်မဲ့ပုံကို3ယောက်လာဆင်းလက်ခွက်ကြီးအနာချထားတယ်ဥပဇင်ကလည်းဒီမှာကပ်ပါငါဆင်းလက်ကပ်ပါအောင်လို့မပြောပါဘူးကတ်တော့လည်းသောက်နေတာပဲအဲ့တော့အဲ့ဒီအကက်ခတ်မဲ့ပုံကို3ယောက်လာတော့သူတို့ဒီကကြက်လာတဲ့ကတွေ့ရပါဘူးဆင်းလက်ခွက်လှမ်းကြည့်ငါဆင်းလက်အကက်ခတ်ကြံရပြတမလင်းခွေထားတာနေပြီးတော့ဆောက်ဆောင်ကြီးတခါတည်းကိုဥပဇင်ကနေပြီးဆောက်ဆောင်ကြီးထိုင်တာပါဆောင်တော်ကြီးထိုင်ပြီးတော့လက်တစ်ဖက်ခောက်ပြီးတော့ဒီတိုင်းထိုင်ပြီးတော့ဆက်လိုက်ပြီးတော့အဲ့ဒါမျက်စိမိတ်ပြီးတော့အဲ့ဒါလက်တစ်ဖက်ခောက်ဆောင်တော်ကြီးထိုင်ပြီးတော့တော့တာလေတော့တယ်လေအဲ့တော့ပြီးတော့ညေကိန်းကြတယ်တရားဟောတာတရားတစ်ခေတ်ဟောတာဆက်လိုက်တော့တာအပြစ်လားလို့တကရဲ့ပြီးဝေဒနာပဲမဟုတ်လားရင်ကျက်ပြီးတော့နေတယ်ဒီဆက်လိုက်ကိုဆိုက်ပြင်းလိုက်လို့ရှင်ဩဒီကတော့ဖရက်လက်ချက်ကလည်းပဲတကကြီးလေနာယနာထတယ်လေနာယနာထတော့ယဟန်တပါးဟာယဟန်သောတာပန်တပါးရဲ့ယဟန်တာတပါးရဲ့ယဟန်တပါးလေနာယနာထတော့မြို့တဲ့ဆုံးကရွာတဲ့ဆုံးကောင်သွားတော့တခါတပိတ်တဲ့ကိုရာဟုလေးပေါ့လေတခါတဲ့လေနာယနာတွေမရှိမစားပြက်လာဝေဒနာပျောက်စီခြင်းကနော်ကာယိကဒုက္ခချုပ်စီခြင်းကစေတသိက်ကလို့ရှိတာမှမဟုတ်ပဲကာယိကဒုက္ခဝေဒနာခံစားနေရတယ်နော်စေတသိက်ကချုပ်တာကာယိကဒုက္ခဝေဒနာရှိတဲ့ဒီစိတ်လေးတော့တာကာယိကဒုက္ခဝေဒနာရှိလို့ဒါဆေးအမှန်နဲ့ဖြစ်ပြီးဖွာနေတာနော်အဲ့ဒီဟာကိုမသိဘူးတခါကြီးနော်အဲ့တော့ဒီခန္ဓာ၅ပါးဆွတ်စားနေရတဲ့ဥစ္စာကာယိကဒုက္ခရှိသေးတယ်ဥပဒါခန္ဓာ၅ပါးစီသေးတယ်သူကမကံမကုံသေးတော့အာရယုတ်အာရကျွေးမှသာသနာကြီးပြုတ်နိုင်တယ်မှန်ပါပါအာရမစားပဲနေနေသူဒီလိုပဲနေရမှာလားသိပြရမှာလားဟမ်သိလို့ပြောတာအဲ့တော့ပုံကိုယ်ကြီးမသိတော့ပြောတယ်တခါတည်းတော့ပြောတောင်းပြောနေကိုလည်းဘာမှမသိကျင်လည်းမကျင်မင်းနဲ့ခင်းအောင်ခင်းမနဲ့အပေကြမှာလည်းမသိဘူးနော်အဲ့တော့ကာယိကဒုက္ခရှိနေသေးခြင်းကြောင့်ဘုရားလက်ထက်ကတခါတည်းကိုယဟန်တပါးဟာဒုက္ခဝေဒနာဖြစ်လာတဲ့အခါလေနာယနာထလာတော့မဖြစ်မဆပ်ပြက်လာတဲ့အခါရွအပြင်းပြောက်လာတဲ့အခါတုံ့ပေါ်ထိုင်နေပြီးတော့တပိတ်ထဲထည့်လာတဲ့ရာဟုဆုံးဟုတ်တခါလည်းပေါ့တာပေါ့လေဇောမှမပါပဲတော့တာပေါ့ဇောပါရင်ဇောနဲ့သောက်ပါပေါ့တခါကြီးဇောပါလို့ရှိရင်ဇောနဲ့သောက်မှာဇောမပါလည်းမော့တယ်ဘာဖြစ်တယ်မော့တယ်မော့တယ်ဟာအပြစ်ရှိမလားမရှိပါဘူးနော်သူတို့ကံပြရှိတယ်သူတို့ခံပေါ့မော့တယ်တဲ့ဟာအပြစ်ရှိမလားလို့မရှိပါဘူးသောက်ချင်သောက်မယ်မသောက်ချင်နေမယ်နော်ဇောမရှိလို့ရှိရင်လည်းလက်နဲ့ပြီးတော့ကျုံသောက်ချင်သောက်ဝင်တော့ပါမှာပေါ့သဘာဝပဲနော်အဲ့တော့သူတို့ကနောက်ကသောတာပန်ယဟန်တပါးကပြောတော့အဲသာသနာသာယုတ်ပါမရှိတဲ့ကိုတော့နေလို့စိတ်ကပြင်းပါတယ်မှန်ပါပါပြိတ္တာတော့သိတယ်ယဟန်တာသိတော့တခါတည်းသွားနောက်ကျတော့တွေ့ကြုံတဲ့အချိန်ကကိုပဲငါရှင်ဗေဒိယများရှင်လေတပြိတော့ဒီတရားပါပဲဖရာသိပြီသောတာပန်ဒီဝင်နေပါလေဖရာနောက်မကျင်းနဲ့လက်သိပါအာတပြိတော့မှားပါပြီဖရာအဲ့တော့မှယဟန္တာဘာလို့ရလဲ။အဲ့တော့ယဟန္တာဟိုခုံပေါ်တက်ပြီးတော့လေနာယနာကာယိကဒုက္ခဝေဒနာကြောင့်ပို့တခါတဲ့ကိုမနေနိုင်မထိုင်နိုင်ဘူးကာယိကဒုက္ခခံစားနေရတဲ့ဥစ္စာကိုအဲ့ဒါကိုမသိဘူး။ဟောသာသနာသာယုတ်ပါလည်းမရှိဘူးလို့ဆိုတော့သာသနာသာယုတ်ပါရှိတော့စိတ်ကပဲလို့နေတယ်။သာသနာသာယုတ်ပါရှိတော့တကယ်ကြီးရွာတဲ့သွားပြီးတော့တခါတဲ့သင်္ကန်းလေးယုံပြီးတော့တခါတဲ့သွားတော့စိတ်ကပဲရောက်တယ်။ဟမ်စိတ်ကပဲရောက်တယ်။မဟုတ်စိတ်ပြောပါနော်စိတ်ကကြည့်ပါဥပဇင်းတို့ကဒီမှာရုပ်မကြည့်ဘူးစိတ်ကြည့်တယ်ကိုယ်စိတ်ကိုဖြစ်ထားတာစိတ်ရေးကြည့်တာကာဣန္ဒြေဆိုတာဘာလဲကာဣန္ဒြေဆိုတာဘာခေါ်တာလဲကာဣန္ဒြေဆိုတာမျက်စိကမြင်ပြီးတော့ခန္ဓာ၅ပါးဥပါဒံခန္ဓာ၅ပါးမဖြစ်ရင်ကာဣန္ဒြေလုံးတယ်ဥပါဒံခန္ဓာ၅ပါးလောဘဒေါသမောဟမာနဆိုတဲ့ခန္ဓာ၅ပါးဖြစ်ရင်ကာဣန္ဒြေလုံးမလားဒီဣန္ဒြေကြီးပြောတာမဟုတ်ဘူးကြည့်နေလို့ရှိရင်ဣန္ဒြေပြောတာမဟုတ်ဘူးဒါကြီးလှုပ်ချက်လှုပ်မယ်အနတ္တခန္ဓာကြီးနော်ဒီခန္ဓာကြီးသူ့သဘောပေါ့လုံးရမှာကဘာလဲမြင်လိုက်ရစေစက္ကူဣန္ဒြေလုံးရမှာစိတ်မဖြစ်ရမှာဒီစိတ်ကြောတာဒီယုံကြည်ကသူ့သဘောပေါ့ဒီယုံကြည်ကတခါကြီးလှုပ်ချက်လှုပ်မဲ့
电影的电脑电脑的那个到哪的那个漏台的那个对哪一样的那个肚子包的某啦印度里吃了吧的是印度里做大这股印度里做大印度里看那印度里计划印度里改呀印度里没有印度里印度里超短的那个吧是哎你这股老板们吃的多少们吃的没有吃的弄完印度里弄的是哎呀做的做的怎么印度里就是把这个卡的汗漏比如做的卡的真的做的我们汗漏做的这个叫做红包这个叫贴片你的这个不用忘记汗漏的哎呀汗漏的底下过的印度里弄的底下某地底下汗漏的底下印度里印度里也怎么的底下生活下的比较一点多你有阳光要的火气你忘记不佩服没见不的火气提起提的的我不明白的我听说的我听说的我听说的厉害火的那年代记得年纪记得孝敬啊没了谁的地下记得孝敬啊没了谁的都要来的妈呀哎呀哎呀没地方的丢了过了爸爸们都回来的感觉哎呀哎没见了没地方的都没不就不要那个不要不要他哎呀都要开的啊见的个见嘛他不要的时候讲的啊见的嘛没好留心不要的心讲的啊见的不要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 叫个毛线路，一没他，他么这个都皮了，皮了没得，脑子都没得没有。他皮了，哇，这电脑飞了，都他妈不他妈哪一个主题啊，哪个代言，哪个是，哪一个的？五千呢？他看的，哎，都都没得没有了。五千是在擂台上来他的。叫什么呢？人贵的五千啊。哎呦，后头叫什么线路也别多了的。中间人没往低下了的，如果没了的，那没了的，没皮了的。哎呦，脑子都哎的都。土地人哪一家呢？土地人哪一家来的？来了的请客家了，重要的请客家了，不如叫了。那我五千里的，没家讲没的，没家讲的啥都没的呀，就一个啥么大不孬，怎么没？啊，怎么没嘛呗？怎么没嘛呗？没嘛呗呀？哎呀，那点钱嘞，都是那都八宝嘞，哎，一喊就好点，都一步都八宝。我背那功啊，哎了，东巴拉比了，没了，给的，这比了没没的，这比了不要的，都啊，这这吃吃呗，这比了，这奖励了，先不要去赖他啥的，这比了都没呀，这比了，多的地不够的地方，啥大的，多的多的，哎了，这比了没没不要的，没吧不要，这比了没嘛路径的不要。没嘛路径来的，没嘛路径到这不就这里头没个拉草来的，没个拉来草不就没嘛这一段的，这就叫哦，你看这哦，俺个旮旯东方没到的，那旮旯东方冷掉的了，没冷掉的了，俺没到的，哎的，来我没嘛路径的，谁给你啊？你咋了？没个拉草呢？你咋了？飞过了你咋了的哎就没了。没个拉窗没嘛路径的谁啊你咋了的没个拉窗你咋了的没嘛没个拉窗不懂没嘛飞过了你咋了的嗯就记得没个拉没嘛路径的谁的你咋么行没个拉窗的你咋么行飞过了的你咋么行就记得嘎拉东吧你咋都可那咋那可哪一东吧就记得臭多的直接没行等他的阿龙工作的就记得你们啊没啊呗你咋都可那咋么行这些没事的没得不到底的飞过嘎拉东吧好多没了嘎拉东吧没了就记得你咋的呀都可的呀那咋的呀你咋么听不都可的那咋么听不哎呀就哎呀阿比多比的比的哎呀多了这龙的没了没了的哎呀这边都没见了哎呀都是小辈的活动地做一地方地做的哎都地啊哪一个的话讲的那罢了先不要这边的活动先不要都没了收没先不要这边都没有没先不要慢那掉这边都没了在一行一行先不要雷没掉呢雷没掉啊不先不要没掉不给的给没掉不所以告诉你先不要没没先不要都给人来看呢谁谁等他谁谁等他呢先不要都好你的没进来不过的这些等他们路现在都好的进来不过的他把他压力没没进来不过多少比了没进来这边的这些等他都压不啦那一段现在都好的对呀这些等他都好的我想这边都没了喔没吧给这些等他都压了这些现在现在那么这个马里亚的悄悄掉下去阿们当悄悄阿们当大的
အရှင်ဘုရားနာလည်းလူသူလေးပါးကလည်းမရှိဘူးလူသူလေးပါးကလည်းမရှိတော့အရှင်ဘုရားနာအဲပြုပတိပောတာနဲ့တခါတည်းချိုးချက်ပပကလေးနဲ့အရှင်ဘုရားတခါတည်းဟိုကိုင်းဒီကိုင်းတခါတည်းဒီလိုချိုးချက်ပပပြီးတော့ဖြစ်ပြီးတော့ဒီလိုနေမယ်အရှင်ဘုရားအဲ့ဒီလိုဒကမာလေးဒီလိုဖြစ်တော့အရှင်ဘုရားစိတ်ဘယ်လိုထားမလဲနိုင်သွားတယ်ဟာအဲ့ဒီလိုတော့မရဘူးဟဲ့အဲ့ဒီလိုမရဘူးအဲ့ဒီလိုမရဘူးဒီလိုတော့မရဘူးလေအဲဒီလိုမရတော့အဲ့ဒါတပြိတော့ဟိုတဲ့ဦးစင်းကဝိပဿနာနဲ့တင်ပြီးပြောရောအရှင်ဘုရားတို့အဲပုံမပြက်လို့အခုဟာတပြိတော့ပုံပြက်ထားတယ်လို့မြင်လိုက်ရင်လက္ခဏာမိတ်နေတယ်လို့အတုပါလက္ခဏာယုံကြည်ပဲအပုံကြည့်ပဲအရှင်ဘုရားတို့စိတ်စိတ်တိုင်းစိတ်စိတ်တိုင်းဒါနဲ့ဆိုတော့ကြောင့်ပုံမပြက်လို့တပြိတော့ဥပမာပြောမယ်ဒီနားမှာပေါ်ပြီးသွားနေတယ်ဗျာတပြိတော့တို့ဟာလယ်သမားတွေဗျာဟုတ်ဒီခေါကနေပြီးကုလာတော့တရာကြီးထိတ်ကြတော့အဲ့တရာကြီးထိတ်ဒီဘက်ကျတော့လမ်းပေါ်မှာတပြိတော့လက်ဖက်ရည်ပကအလုံးအစ်စ်ကလေးချထားလိုက်မယ်ဗျာချထားတယ်လို့ခေါကလယ်သမားကြီးတွေမော်ဖီကဈေးဝယ်ပြန်လာတဲ့အခါဒီလက်ဖက်ရည်ပကအစ်စ်ကလေးအလုံးကောင်းလေးမြင်တော့မကောက်ဘူးလားကောက်သလားပြောရအကောက်မှာပေါ်တယ်ဘာဖြစ်လို့ကောက်တယ်အကောက်ကိုအေးကောက်ဘာကြောင့်ကောက်တယ်ဆိုတော့လက်ဖက်ရည်ထည့်ပြီးတော့ငှက်ပြီးသုံးတတ်တည်တယ်ငပိရည်ထည့်စားတတ်တည်တယ်လက်ဖက်ထည့်ပြီးစားတတ်သေးတယ်ပကံကြီးကကောင်းလို့လူကြီးတွေကောက်ကောင်းပြီကောင်းလို့လူကြီးတွေကောက်အဲ့ဒီလူကြီးတွေမကောက်နိုင်အောင်အဲ့ဒီလက်ဖက်ရည်ပကံကိုထိချမ်းကွဲလိုက်ကွဲသွားပြီတကယ်ကဲတဲ့အဲ့ဒီလမ်းပေါ်ချတာမော်ဖီကလာတဲ့ဒကာကြီးတွေဒကာမကြီးတွေအဲ့ဒီလက်ဖက်ရည်ပကံထိချမ်းကွဲနေတဲ့လက်ဖက်ရည်ပကံကောင်းမလားအဘယ်ကောက်မလဲဘာဖြစ်လို့မကောက်တာကွဲသွားမှာကိုမတုံတတ်တော့ဘူးတဲ့လက်ဖက်ရည်တစ်ထဲမှာမတုံတော့ကွဲသွားတော့မကောက်တော့ဘူးပေါ့လူကြီးမကောက်ပေတဲ့ခလေးကောက်အောင်မလားခလေးကောက်အောင်မယ်လို့ခလေးကပြန်ပြီးတော့ဗကန်စလုတ်ပြီးတော့ပိုက်ဆံလုတ်ပြီးတော့ခလေးကကောက်အောင်မယ်လို့အဲ့တော့ခလေးမခလေးကကောက်အောင်မယ်လို့ကစားဖို့ကောက်သွားမယ်ကောက်မယ်လေခလေးကခလေးမကောက်နိုင်အောင်ဘယ်လိုလုပ်မလဲတိုက်ရှင်ပြပြောပါလေခလေးမကောက်နိုင်အောင်တပြည့်တော့စိတ်ကူးစိတ်ထဲကပြောမယ်လေအဲ့ဒီလက်ဖက်ရည်ပကံကွဲကိုလက်ကြောက်ဆုံနဲ့ထည့်ပြီးတော့တခါတည်းလာကြပွေးနဲ့ထောင်းလိုက်ပြီးဆိုကြမစကားနဲ့ချစကားနဲ့ချပြီးတော့တခါလေအဖုတ်ကျသွားပြီးဆိုမြေကြီးတဲ့ရှောက်ဖြန့်တားလိုက်ခလေးကောက်နိုင်အောင်မလားတွေ့မှာမတွေ့ပဲပဲကောက်အဲအရှင်ဘုရားတို့ခန္ဓာကိုဒကမာလေးပုတိပုတ္တာလောက်တော့ဒကမာဒကမာလေးကြတော့ဒကမာဘုရားတို့စိတ်မထားတော့စိတ်စိတ်တိုင်းထားလို့ရသေးလားလို့တပည့်တော်တို့ထားလို့ရတယ်ဘယ်လိုလုံလုံးဘာမှမရှိဘူးကနကြီးနေတယ်ရုပ်ကလာပအမုံတွေပဲတဖွာဖွာပြုတ်ပြဲကြတော့မြေကြီးပေါ်မှာသုံးတတ်တဲ့စိတ်တခုမှမရှိတော့ဘူးမဆုံးတတ်တော့ဘူးလို့မဆုံးတတ်လို့မကတ်ရှိတာလို့အရှင်ဘုရားတို့ကကျင့်လည်းမကျင့်ပဲနဲ့စိတ်စိတ်တိုင်းထားဆိုတော့အရှင်ဘုရားဓမ္မအမြင်ဓမ္မအသိနေလို့ရှိရင်ဒီလိုချိုးနေသွားမယ်အရှင်ဘုရားတို့ဟုတ်တယ်တပည့်တော်တို့ကျောင်းနာယကကြီးကပြောတော့တပည့်တော်တို့ဒီတရားတွေဟောတာဆွေးဖို့အထက်မှာရှောက်ဟောရတဲ့ဥစ္စာတွေတပည့်တော်တို့ဘုရားတဲ့အားကြီးပြီတဲ့ယောဂီတွေလည်းများတယ်ဗျအဲ့ဒါဘယ်လိုပြင်ရမှမသိသေးဘူးအဲခေါ်တော်တို့ကြကြလုံအဲ့ဒီမှာလည်းမကျင့်ပဲနဲ့စိတ်စိတ်တတ်တာစိတ်တိုင်းတာတက်တာတယ်လို့တက်တာတယ်လို့နေကိုချိုးနေလိမ့်မယ်အဲ့လိုပြောရတော့မှအဲ့အခုကြောက်စမောကိုတော်တွေနဲ့ဥပဒေနဲ့အသိရင်တာအဲ့ကြောက်စမောကိုတော်တွေကယခုနဲ့တောင်ကြီးတက်သွားတယ်ဟေးဟိုမှာစာမတက်တဲ့ကိုတော်လာလိမ့်မယ်အဲ့တရားသွားနာကြသူတို့ကသာနာပွင့်သွားတာကြောက်စမောကိုဟိုနဲ့နာကပထမဒုတိယနာကတွေသူတို့ကဟိုသာနာလျှောက်ပြုံတာကိုအဲ့တောင်ကြီးသွားလို့ချင်းသူတို့ကလျှောက်ပြောသွားတာသူတို့ပြိဿတွေတောင်ကြီးမှာအားကြီးပေါ့ဟောမှာနော်ကုန်းကအိုးစင်ကြီးစာမတတ်တဲ့ကိုတော်ကြီးလာလိမ့်မယ်အဲ့ဒီတရားသွားနာကြအဲ့လိုခိုင်းသွားတော်တယ်ဒီပုံအဲ့တော့လေးချက်အဲခန္ဓာနာယုတ်တဘာဝသစ္စာနာကြရတဲ့အကျိုးအာနိသင်ယောက်အခုပြစ္ဆုတ်ပံကာလတွင်ဖယားသမီးဖယားသားအစ်စ်ဖြစ်ကြပြီလေအဲတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်လိုက်တိုင်းကြားလိုက်တိုင်းနားလိုက်တိုင်းစားလိုက်တိုင်းထိလိုက်တိုင်းသိလိုက်တိုင်းဥပါဒာဏယုတ်ချုပ်ပြီးဓမ္မခန္ဓာ၅ပါးတည်နိုင်တဲ့ကိုဖြစ်နိုင်ကြပါစေသတည်း